โอเคว่าเราနောက်တစ်ပွဲတော့ဒါ GFA နဲ့ဒါမြောက်ရီတင်းတို့ပွဲစဉ်ပေါ့နော်ဟုတ်ဒါသုံးနောက်ပွဲမှာရှင်ပြန်ကစားမှာပေါ့ဗျဟုတ်ကဲ့ဒီ GFA နဲ့မြောက်ရီကတော့ကျွန်တော်တို့တိုက်ဆက်ဆုံးမှာတိုက်ပွဲပြင်းထန်နေတဲ့အသင်းနဲ့တင်းပေါ့နော်ဟုတ်ကဲ့ပါဟိုအခုသတိထားမိလာတော့မသိဘူးမြောက်ရီကဒီကျွန်တော်တို့နိုင်ပွဲတပွဲမှမရသေးတဲ့အသင်းပေါ့နော်နိုင်ပွဲဂုထေတီတပွဲမှမရသေးဘူးဆိုတော့အနေထားမှာနှစ်သင်းလုံးကတင်းဆုံးမှာလည်းရုန်းကန်နေရတယ်ဟိုဖီယောက်ကိုစင်းနဲ့ဒီရှင်ပြားမဲ့ပွဲတစ်ပွဲပါဆိုတော့ဒါပေမဲ့ GFA အတားကြက်ကဟိုနိုင်ငံခြားကစားသမားတွေပါတာပဲ။မြောက်ဒီကတော့မပါဘူးပေါ့နော်ဒီပြည်နှင်းကစားသမားအနေနဲ့အဲကိုသတိထားမိလားမသိဘူးဗျ။ပြီးခဲ့တဲ့ကျွန်တော်တို့ဟိုဟန်တော်ကြီးကိုသူတို့ကိုကွပြတ်ရှုံးတဲ့ပွဲမှာမြောက်ဒီကဒီရက်ရက်ဝင်ဆိုဒီကနေ့ထုတ်ပြီးနောက်ပဲမှာမြောက်ဒီတင်းရဲ့ဖြူကြဖြူကြပါဘူး။ဆိုတော့သူတို့အတင်းကဟိုဘယ်လိုပြောမလဲသူကောင်းတယောက်ကောင်းပေါ်မူတည်ဘယ်လိုပြောမိခိုနေတဲ့ပုံစံမျိုးဖြစ်နေတယ်ဟုတ်ကဲ့ပါတယောက်ဒီအားထားတဲ့တယောက်ဆိုပါပဲဆိုတင်းရဲ့အနေထားရဲရင်သွားတာပေါ့ဆိုတော့ဒီ GFA နဲ့ဒီမြောက်ဒီဘွဲမှာကျွန်တော်အနေနဲ့ကတော့ GFA ပဲအနိုင်ရသွားမလို့ကျွန်တော်တို့သုံးသပ်ချင်ပါလေဗျဟုတ်ကဲ့ပါဒီနှစ်တင်းရဲ့ဒါပထမကျတော့တွေ့ဆုံမှာလဲ GFA တင်းကပဲဒါသုံးခုကိုမရှိဘူးဘူးပြန်နိုင်ခဲ့တာဟုတ်လားဒီဒီချိန်မှာလဲ GFA တင်းနေနဲ့ဒါတန်းစင်းဆုံးကလွတ်ဖို့အတွက်ကျူစားမယ်ကျူစားမှာဒါမြောက်ရီတင်းကတော့လက်ရှိချိန်ထိနိုင်ပွဲမရသေးဘူးတော်တော်ရုန်းကန်ရတယ်ပေါ့နော်ဒါဘာဖြစ်ပါမြောက်ရီတင်းလည်း GFA တင်းစီကအမှန်ရလာဖို့တူတယ်ကျူစားမှာပဲဟိုသူအနေနဲ့တမန်ရလည်းအမြဲပေါ့တမန်ရရင်တော့ကိုရောကောင်းတာပေါ့နော်ဟုတ်ကဲ့ဗျအဲ့တော့ဒါမြောက်ရီတင်းက GFA တင်းနဲ့ဆိုင်အားနည်းတယ်ဆိုရင်လည်းဟိုမြောက်ရီတင်းကဟိုပွဲစားတဲ့ပုံစံမှာတတိထားမိတဲ့လောက်တော့ပွဲစားတာနဲ့မမထက်နိုင်ကစားမမထက်နိုင်ကစားဟုတ်အာကိုရောက်ဖို့ခတ်တယ်မြောက်တင်ပွဲတာပွဲဆဆချင်းမိနစ်တွေမှာကိုရောက်ဖို့ခတ်တယ်ငယ်လို့မြောက်တွေကဒါကိုဥဆောင်ကိုရခဲ့တယ်ဆိုရင်တော့ပြန်လိုက်ရမှာတော်တော် GFA တော့တော့ခတ်သွားလိမ့်မယ်ခင်ဗျာအဲ့တော့ short တက်လို့တော့မရဘူး GFA တင်းနေတဲ့မြောက်တွေတင်းရောအဲ့တော့ဒီပွဲကလည်းကျွန်တော်တို့ဒါ dancing zone ကတော့တိုက်ပွဲပေါ့ dancing zone တိုက်ပွဲအတွက်ဒါဖြစ်သားနေကြီးဒါပွဲကောင်းတစ်ပွဲပါပဲเนาะဟုတ်ကဲ့ဗျာ